မင်္ဂလာပါရှင်ဧပြီလ10ရက်နေ့နေ့လယ်ပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်တောက်ကြံနေကပကိုးမှာစစ်ကောင်စီတပ်တွေရဲ့ပြစ်ခတ်အကြမ်းဖက်မှုတွေကြောင့်ပြည်သူဒါစင်များစွာတိုက်ဆုံးခဲ့ပြီးရုံလောင်းတွေကိုလည်းပြန်များခဲ့ဘူးလို့သိရပါတယ်ဒီနေ့မှာတော့ပကိုးမြို့ပေါ်ရက်ကွက်အချို့မှာမနက်စင်နိုင်ကနေညနေ3နာရီထိပြင်မထွက်ရဆိုပြီးလိုက်လံကြေညာနေတယ်လို့ဒေသခံတူကပြောပ
င်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ဧပြီလ10ရက်နေ့မနက်9နာရီကနေစတင်ဖြစ်ပွားခဲ့တဲ့လာရှုမြို့နောင်မွန်ရွာရဲကင်းတိုက်ခိုက်ခံရမှုမှာရဲတပ်ဖွဲ့ဝင်14ဦးသေဆုံးခဲ့တယ်လို့ရဲတပ်ဖွဲ့ဝင်တွေရဲ့မိသားစုဝင်9ဦးထိခိုက်ဒဏ်ရာရပြီးတော့2ဦးပျောက်ဆုံးနေတယ်လို့သိရပါဗျ။လာရှုမြို့အဝိုင်းဘက်မှာကားဆိုင်ကယ်တွေကိုစစ်ဆေးနေပြီးတော့အမှတ်1ရဲစခန်းမရောက်ခင်ဆောက်လို့ရုံကနေရဲစခန်းအကျော်ရုံးမပန်အနီးထိလမ်းမကြီးနှစ်ဖက်ကိုပိတ်လိုက်တယ်လို့အဲ့ဒီနေရာကိုရောက်ရှိနေခဲ့သူတူကပြောပါတယ်။လာရှုမန္တလေးပြည်တော်စုလမ်းမကြီးပေါ်မှာရှိတဲ့နောင်မွန်ရဲကင်းကိုညီနောင်မဟာမိတ်၃ဘွဲဖြစ်တဲ့တအောင် TNL ရခိုင် AA နဲ့ကိုကန့် MNDAA တို့ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တိုက်ခိုက်မှုကြောင့်ရဲကင်းနဲ့မီးလောင်ဆုံးရှုံးခဲ့ပြီးမနက်ပိုင်း၁၇နာရီခွဲအထိလာရှုမြို့ပေါ်မှာရဟရင်တစည်းပြန့်တန်းနေခဲ့တယ်လို့သိရပါတယ်။မင်းကတောက်ကြနေကစစ်ကောင်စီတပ်တွေကစစ်မြေပြင်တပ်ဖွဲ့အကြမ်းဖက်ပစ်ခတ်လို့တိုက်ဆုံးသူဓာစင်များစွာရှိခဲ့တဲ့ပဘုံမြို့ပေါ်ရက်ကွက်အချို့မှာမနက်7နာရီကနေညနေ3နာရီထိပြင်မထွက်ရဆိုပြီးဒီနေ့လိုက်လံကြေညာနေတယ်လို့ဒေသခံတူကမျိုးစီမာကိုပြောပါရယ်ပဘုံမြို့မှာဧပြီလ10ရက်နေ့ကစတင်ပြီးမနက်7နာရီကနေညနေ3နာရီတွင်ပြင်မထွက်ရလို့အာဏာသိမ်းစစ်ကောင်စီကကြေညာချက်တွေထုတ်ပြန်နေတယ်လို့သတင်းတွေထွက်ပေါ်နေခဲ့တဲ့အပေါ်ပဘုံမြို့ဒေသခံတူကိုဆက်သွယ်မေးမြန်းရမှာဆိုရှယ်လေးရက်ကွက်ဘက်မှာအဲ့ဒီလိုကြေညာသွားတယ်လို့သူကပြောပါတယ်။မနေ့ကအာဏာသိမ်းစစ်ကောင်စီကအကြမ်းဖက်ဖြိုခွင်းမှုတွေပြုလုပ်ခဲ့တဲ့မက်ဂတီ၊စန်တော်ရင်း၊အလင်းရောင်၊အင်းဝင်၊မော်ဂန်၊ပုံနစု၊လက်ပြကန်ရက်ကွက်တွေမှာတော့ရက်ကွက်လိုက်ခံတက်တွေကိုဖယ်ရှားထားဖို့လက်နက်တွေရှိရင်လာရောက်အနံမို့ PSI စလောင်းတွေဖြုတ်ထားဖို့လာရောက်အနံမို့ကြေညာတာတွေကိုတော့ရက်ကွက်အတွင်မိုက်တွေနဲ့လိုက်အော်နေခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ဧပြီလ9ရက်နေ့တောက်ကြနေကအာနာသိန်းအကျန်းဖက်စစ်အုပ်စုရဲ့ပြင်းပြင်းထန်ထန်ပစ်ခတ်မှုတွေအကျန်းဖက်မှုတွေခံခဲ့ရတဲ့ပဲခူးမြို့မှာတိုက်ဆုံသူဒါဇင်များစွာရှိခဲ့ပါတယ်။တိုက်ဆုံသွားတဲ့ပြည်သူတွေရဲ့ရုပ်အလောင်းတွေကိုစစ်ကောင်စီတပ်တွေကသူတို့တက်ဆွဲထားတဲ့ဖုံးကြီးချောင်းစာတင်ချောင်းတွေနဲ့ဆွဲယူသွားပြီးမျိုးရင်းပစ်ခတ်မှုတွေလုပ်နေခဲ့လို့တိုက်ဆုံသူအရေးအတွက်ကိုဒေသခံတွေကတော့အတိမပြုတ်နိုင်ပါဘူး။အတိမပြုတ်နိုင်တဲ့သတင်းတွေအရာတိုက်ဆုံသူအနည်းဆုံး50ကျော်ခဲ့တယ်လို့လည်းဆိုပါတယ်။တိုက်ဆုံသူတွေအပြင်ဒဏ်ရာရရှိထားသူတွေကိုလည်းစစ်ကောင်စီတပ်တွေကဆွဲယူသွားလို့စစ်ကုသပေးနိုင်ရေးတန်ကားတော်အချို့တွားရောက်တောင်းဆိုခဲ့ပြီးစစ်ကောင်စီတပ်တွေဘက်ကခွင့်မပြုခဲ့ဘူးလို့သိရပါဗျ။စစ်မြေပြင်မှာလို့လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့လို့မြို့နေပြည်သူတွေလည်းအိုးအိမ်စွန့်ခွာထွက်ပြေးခဲ့ကြရတာပါ။ပြည်သူတွေလုထားတဲ့အကာအကွယ်အရန်တားတွေကိုစစ်ကောင်စီတပ်တွေကဖြိုခွဲဖျက်ဆီးခဲ့ပြီးအကြမ်းဖက်ပစ်ခတ်မှုတွေလုပ်ခဲ့တာဖြစ်ပြီးမနေ့ကပဲခူးမှာပြည်သူအများအပြားတိုက်ဆုံဒဏ်ရာရရှိခဲ့ကြပါဗျ။ပုံမှန်99ကကြီးနဲ့ဖမ်းဆီးခံထားရတဲ့ရေဘူးဆရာတော်အပါအဝင်26ဦးကိုဧပြီလ9ရက်နေ့ကမိုးကုတ်မြို့နယ်တရားရုံးကထောင်နဲ့3နှစ်စီအမိန့်ချမှတ်လိုက်တယ်လို့သိရပါဗျ။ပြီးခဲ့တဲ့မလ17ရက်နေ့ကမိုးကုတ်မြို့မှာဆရာနာရှင်ပြုတ်ကြရေးဆန္ဒပြနေသူတွေကိုအာဏာသိမ်းလက်နက်ကိုင်အဖွဲ့ကအကြမ်းဖက်ပစ်ခတ်ဖြိုခွင်းခဲ့ပြီးဆရာတော်အပါအဝင်26ဦးကိုဖမ်းဆီးအရေးယူခဲ့တာဖြစ်ပါတယ်။အာဏာသိမ်းလက်နက်ကိုင်အဖွဲ့ရဲ့အကြမ်းဖက်ဖြိုခွင်းမှုတွေကြောင့်မိုးကုတ်မြို့မှာ10ဦးကြဆုံးခဲ့တယ်လို့လည်းသိရပါတယ်။လက်ရှိမိုးကုတ်မြို့မှာတော့ဆရာနာရှင်ပြုတ်ကြရေးအတွက်နေ့စဉ်ဆန္ဒပြနေစေလည်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ဒီဇယ်မီးရထားဝင်က CDM လုပ်နေတဲ့မီးရထားဝင်နှန်းတွေကိုဧပြီလ12ရက်နေ့ရုံးပြန်မတက်ရင်ပုံမှန်99ကကြီးနဲ့အမှုဖွင့်မယ်လို့မီးရထားအရာရှိတူကပြောဆိုခဲ့တဲ့အကြောင်းမီးရထားဝင်နှန်းတူကပြန်ပြောပြပါတယ်။အင်းစိန်မီးရထားဝင်ကဝင်နှန်း900ကျော်လောက်ကဆရာနာရှင်ဖြုတ်ချရေးအတွက် CDM ပြုလုပ်ခဲ့ကြတာဖြစ်ပြီးလက်ရှိမှာဖိအားပေးမှုအမျိုးမျိုးကြောင့်မီးရထားဝန်ထမ်း400ကျော်လောက်ရုံးပြန်တက်နေကြပြီဖြစ်ပါတယ်။အချို့မီးရထားဝန်ထမ်းတွေကတော့ဝန်ထမ်းအင်အားမှမနေဘဲအပြင်မှာပုန်းရှောင်ပြီး CDM ကိုဆက်လက်တောင်းခံနေကြပေမဲ့စားဝတ်နေရေးနဲ့လုံခြုံရေးဆိုင်ရာအခက်အခဲတွေနဲ့တွေ့ကြုံနေကြရတာပါ။ CDM လုပ်နေတဲ့အင်းစိန်မီးရထားဝန်ထမ်းတို့ကိုမြစီမားကအခုလိုဆက်သွယ်မေးမြန်းထားပါတယ်။ CDM လုပ်နေတဲ့အင်းစိန်မီးရထားဝန်ထမ်းတွေရဲ့အခြေအနေကဘယ်လိုရှိပါသလဲခင်ဗျာ။ပြန်လုံးနေတဲ့အင်းစိန်မြေချောင်းဝင်အခြေအနေကအခုကျွန်တော်တို့ကိုဗျာအဲစာ2000တော့လောလောဆယ်ထုတ်ပြီးသွားပြီပေါ့နော်အခုအကိုတို့ကိုပေးတဲ့စာတင်းမှာရောဘာတွေပါလဲအဲစာ2000ထဲမှာတော့တတိပေးခြင်းမို့ဆန်နေရနေမှာနောက်ဆုံးမဝင်အဲ့လိုမျိုးတတိပေးခြင်းနဲ့ထုတ်တယ်ဗျာတကယ်အဲ့လိုမျိုးတတိတွေပေးတယ်ပြီးတော့ကျွန်တော်တို့အဲ့ဒီဝင်းထဲမှာကဟိုဘယ်လိုပြောရမလဲအဲဒင်းနေတိုင်ဟိုင်းတာရှိတယ်ကွာ
ပြီးတော့ကျွန်တော်တို့ဒီဝန်ထမ်းတွေကဝန်ထမ်းတွေအကုန်လုံးကအခုဒီလမှာကဟိုဘာထောက်ပံ့ခြင်းမှမရှိဘူးကွာဘာသူတို့နေရေးထိုင်ရေးတွေအတွက်လည်းခက်ခဲတွေရှိတယ်ပေါ့နော်ပြီးတော့စားရည်တွေကြောင့်ပြန်ပြီးဝင်ပြီးတော့လက်မှတ်ထိုးတဲ့လူတွေများတယ်များတယ်ဆိုတော့အခုဝန်ထမ်းအားလုံးပေါင်း900ကျော်မှ400ကျော်လောက်ကအထဲမှာဝင်ပြီးလက်မှတ်ထိုးနေကြတယ်ပေါ့နော်300ကျော်လောက်ပဲအပြင်မှာအဆုံးထိသွားမဲ့လူတွေကြံတော့တာပေါ့ကြံတဲ့လူတွေကဘလို့မှဟိုသူတို့ဖီးယားတွေနဲ့အဲ့ဝင်ထဲမှာပဲကြံခဲ့တဲ့လူတွေပါသူကဖီးယားတွေနဲ့ဆိုတော့ဆက်ပြီးတော့သူတို့ဘာလုံးလို့ဘာကြံရမှန်းမသိဘူးဖြစ်နေတာကွာပြီးတော့အဲ့ဝင်းထဲကိုလည်းခဏခဏအဲ့လိုမျိုးစစ်တားတွေနဲ့စကားတွေနဲ့ပတ်ပြီးအဲ့လိုမျိုးချင်းတောက်တာတွေလည်းခံရတယ်ဗျာပြီးတော့အဓိကတော့သူတို့ကအိမ်မှာမိသားစုတွေရှိတော့အဝေးထွက်မပြေးတော့ဘဲနဲ့အင်းကအဲ့မှာပဲနေပြီးတော့စီရင်ဆက်လုပ်မယ်ဆိုပြီးကြံရတဲ့လူတွေပေါ့အဲ့လူတွေကအခုကလုံးဝမတတ်တာလို့လက်မှတ်သွားထိုးနေရတဲ့အခြေအနေဖြစ်နေဆိုတော့စီတန်အခုမဖြတ်သေးတဲ့လူတွေပေါ့အကိုတော့ဘာဆက်လုပ်မလဲငါဆက်လုပ်မလဲဆိုတော့ကဲကျွန်တော်တို့ကအကုန်လုံးကအဆုံးထိသွားမယ်လူရှိတယ်လေအချို့တော်တော်များများအခု300ကျော်ကျန်တယ်ကိုက300ကျော်မှဘယ်လောက်ထိပဲလို့မျိုးအဆုံးထိသွားမယ်လူရှိမယ်အဲ့ဒါကိုကြည့်ရမှာပေါ့နော်အဲအဆုံးထိသွားမယ်လူရှိရင်ဒီလူတွေကိုဘယ်လိုမျိုးအဲ့လိုမျိုးထောက်ပံ့မှုပေးနိုင်မလဲပေါ့ဘယ်လိုမျိုးကောက်ဝဲမှုပေးနိုင်မလဲအဲ့ဒါလေးတော့လိုအပ်တာပေါ့ဒါကြောင့်လည်းဆိုတော့ကျွန်တော်တို့တွေကဟိုဝင်းတဝင်းလုံးအနေနဲ့အပြည့်ခံနေရတယ်ဒီ CDM ကိုဆက်လုပ်ဖို့အတွက်ဟိုဘာတွေလိုအပ်လဲ CDM ညီမတွေအကုန်လုံးကဟိုဝင်ငန်းတွေဆိုတော့သူတို့ရဲ့အဓိကနေရေးပဲကွာနေရေးပြီးတော့လုံခြုံမှုသူတို့ရဲ့လုံခြုံမှုအဲ့ဒါတွေပဲသူတို့လိုအပ်တာဒါကြံတဲ့ကျွန်တော်တို့ထောက်ပံ့မှုတွေကျွန်တော်တို့ဟိုတိတ်ပြီးမလိုအပ်ဘူးကွာအဓိကသူတို့ဒီဝင်းနေရနေဖယ်သွားရရင်သူတို့ဘယ်မှာနေရမလဲဆိုတော့နေရေးအဓိကကတော့အိုးပိုင်းပိုင်းမရှိတာပေါ့ဗျာအိုးပိုင်းပိုင်းမရှိလို့အစိုးရဝင်ငန်းလုပ်တာအစိုးရဝန်ထမ်းဖြစ်တဲ့အတွက်ကြောင့်မို့အိုးပိုင်းအိမ်ပိုင်းမရှိတော့သူတို့ဒီကနေဖယ်ပြီးတော့ရှောင်ရင်သူတို့ဟိုဘယ်လိုပြောမလဲအခြားရက်ကုတ်ကိုသွားရှောင်လဲဧည့်ရင်းနဲ့တူမှာဆိုတော့အဲ့တော့သူတို့ကဘယ်ပြေးလို့ပြေးမှမတတ်မတိပဲနဲ့ဝင်ထဲမှာကြံခဲ့ကြတယ်သူတို့အဲ့လိုလူတွေကအခုကလုံးဝကိုဖိအားပေးခံရပြီးတော့အလုပ်ကိုဟိုပြန်ဆင်းကြတာပေါ့နော်အကုန်လုံးကလည်းကြောက်ကြတယ်ကွာဘာဒီဒါတော်မှပဲနှုတ်နဲ့ချင်းချောက်လို့ငါးရငါးနဲ့ပြန်ပြီးတော့ငါးငါးနဲ့တရားဆိုမှပါဒါရဲ့နှုတ်နဲ့ချင်းချောက်တာအဲ့နှုတ်နဲ့ချင်းချောက်တော့မှသူတို့မှအခုဟိုပြန်ဝင်ရကြတာပေါ့နော်ကြောက်ပြီးတော့အဲ့လိုမျိုးတွေလည်းရှိတယ်။တော်တော်များများတော့အမျိုးသမီးတွေလည်းပါတယ်ပေါ့နော်ဒီငါးငါးကိုကြောက်ပြီးဝယ်ရမည်အဖြစ်မခံနိုင်ဘူးပေါ့အဲ့လိုမျိုးအဲ့ဒါကြောင့်မို့ပြန်ဝင်ရတဲ့လူတွေတော်တော်များများတွေ့ရတယ်။နောက်ဆုံးအနေနဲ့ဟို CDM လုပ်နေတဲ့ဝန်ထမ်းတွေနောက်ပြီးတော့ဒီလူငယ်တွေပေါ့အကိုဘာတွေပြောချင်လဲ။ဘာပြောချင်လဲဆိုတော့နည်းနည်းတောင်းခံထားပေးပါဦးပေါ့နော်။ CDM ကြီးလုံဆောင်လာပြီးကမှကိုလုံဆောင်လာတာကိုအရာမထင်အောင်မလုပ်ပါနဲ့ပေါ့နော်ဒါပဲပြောချင်တယ်။ဆရာနာရှင်စန့်ကျင် CDN လှှရှားမှုမှာပါဝင်လာခဲ့တဲ့အာနာသိန်းစစ်ကောင်စီလက်အောက်ခံတမရော်ရေးဆက်မှုလက်မှုအရာရှိတူအကြောင်းကိုလည်းဆက်လက်တင်ဆက်ပေးကြပါမယ်။တမရော်ရေးအမှတ်1ဗျူဟာစစ်ရေးရင်စုဆက်မှုလက်မှုဌာနတန်လင်းတိလဝါကဆက်မှုလက်မှုအရာရှိဘိုကိုင်ဆောင်ကမတ်လ6ရက်နေ့ကစပြီးဆရာနာရှင်စန့်ကျင် CDN လှှရှားမှုမှာပါဝင်ခဲ့တဲ့အကြောင်းမြစီမနဲ့အင်တာဗျူးမှာပြောပါရတယ်။သူဟာ2012ခုနှစ်မှာဆယ်ရန်အောင်ခဲ့ပြီးတမရော်နီးပညာတက္ကသိုလ်ဘူလောင်းသင်တန်းကိုလျှောက်ခဲ့ပြီးတဲ့နောက်2018ဒီဇင်ဘာမှာကျောင်းဆင်းပြီးပြန်တန်းဝင်အမှတ်ရေ9129နဲ့တမရော်ရေမှာတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။သတင်းကြားကြချင်းစိတ်မကောင်းပါဘူး။အရသာအစိုးရတက်ပြီးဥပဒေတွေပြင်ရင်စစ်မှုထမ်းဥပဒေတွေပါပြင်မနိုင်နိုင်မယ်ဆိုပြီးယုံကြည်ခဲ့တာလို့အာနာစသိန်းချင်းရန်ကုန်မှာရှိခဲ့တဲ့ဘူကိုင်းဆောင်ကပြောပါတယ်။အာနာသိန်းမှုကိုလက်မခံပေမဲ့ဘာဆက်လုပ်ရမှန်းမသိတဲ့ဘူကိုင်းဆောင်ဟာဖေဖော်ဝါရီလဇန်မှာတာဝန်ကျတဲ့တင်မောနဲ့မလေးရှားဘက်ပါသွားပြီးမြန်မာနိုင်ငံကအခြေအနေတွေနဲ့ဆက်သွယ်ပြတ်သွားတယ်လို့ဆိုပါတယ်။မလေးရှားစိတ်ကမ်းမှာလိုင်းမမီတော့ဒီဘက်မှာဖြစ်နေတာတွေမသိရအောင်ဖေဖော်ဝါရီလကုန်ကနေကျွန်တော်ပြန်ရောက်တော့မှဒီကအခြေအနေတွေတော်တော်ဆိုးနေတာကိုသိရတယ်။လက်နက်နဲ့အနိုင်ကျင့်နေတဲ့လောက်ရက်တွေကိုလက်မခံခြင်းဘူး။မဲခိုးလို့အာဏာသိမ်းရတာပါဆိုတဲ့စကားကလည်းယုံနိုင်စရာမရှိပါဘူးလို့ CDM မှာပါဝင်လာသူပိုကိုင်းဆောင်ကပြောပါတယ်။အစိုးရဝန်ထမ်းတွေ CDM လောက်လာတဲ့အချိန်စစ်မှုထမ်းဥပဒေအရအေးအေးယူခံရမှာစိုးရိမ်ပေမဲ့အခြားခံယူချက်တူအဖို့တယောက်နဲ့တူတိုင်ပင်ပြီးမလ6ရက်နေ့က CDM မှာပါဝင်ခဲ့တယ်လို့သိရပါတယ်။ပြည်သူလူထုနဲ့အရက်ဖက်အစိုးရဝန်ထမ်းတွေဟာဒီမိုကရေစီရဲ့အနှစ်အယတာကိုပြီးခဲ့တဲ့နှစ်တွေအတွင်းအနည်းနဲ့အများသိရှိခံစားခဲ့ကြပြီးဖြစ်ပေမဲ့စစ်တပ်ထဲကလူတွေကတော့ဒီမိုကရေစီဆိုတာဘယ်လိုမျိုးရှိတယ်ဘယ်လိုခံစားခွင့်တွေဘယ်လိုလွတ်လပ်ခွင့်တွေရှိတယ်ဆိုတာမသိကြပါဘူးလို့သူကပြောပါတယ်။ကျွန်တော်တို့ကတနက်ကင်ရတဲ့သူတွေတော့မဟုတ်ပါဘူး။တင်မောအင်ဂျင်နီနဲ့ပဲအလုပ်ရှုပ်နေတဲ့သူတွေပါ။ဒါပေမဲ့ကျွန်တော်တို့အလုပ်လုပ်ပေးနေတဲ့အဖွဲ့အစည်းကြီးကဒီလိုပါလားလို့သိလိုက်ရတဲ့အချိန်မှာဆက်ပြီးမနေချင်တော့လို့ CDM မှာပါဝင်ခဲ့တာပါလို့သူကပြောပါတယ်။တပ်ဖက်မှာရှိတဲ့စစ်မှုထမ်းဥပဒေအရအဖမ်းခံရရင်ကျင်းသေးနှစ်ရှည်ထောင်ကျနိုင်တဲ့အတွက်ဖမ်းမိအောင်နေရာအမျိုးမျိုးပြောင်းပြီးပုံအောင်နေရလို့
လက်ရှိမှာလောက်ကင်စရာတွေကိုပေါ်ပေါ်ထင်ထင်ဆောင်ရွက်လို့မရတဲ့အခက်အခဲရှိနေတယ်လို့ဆိုပါတယ်။စစ်အုပ်ချုပ်ရေးကိုတက်နိုင်တဲ့ဘက်ကနေတွန်းလှန်သွားမှသာလက်နက်ရှိရင်လှုပ်ချင်တာလှုပ်လို့ရတယ်ဆိုတဲ့ဒီစစ်အာဏာရှင်စနစ်ဆိုးကအမြင့်ပြတ်မှဖြစ်ပြီးအာဏာတည်မြဲရေးအတွက်ရရဲဆက်ဆက်ဖမ်းဆီးတပ်ဖြတ်ပြီးအဆုံးထိသွားမဲ့စစ်အာဏာရှင်တွေရဲ့လက်အောက်ခံကြီးရည်လင်အင်အားကိုအဆုံးထိတွန်းလှန်နိုင်မှုဆိုရင်လက်နက်မရှိဘဲမဖြစ်နိုင်ဘူးလို့သူကပြောပါတယ်။ဒီလိုအပ်ချက်တွေကို CRPH အနေနဲ့လည်းအမြန်ဆုံးဖန်တီးပေးနိုင်ဖို့မျှော်လင့်ကြောင်းနဲ့လိုအပ်လာရင်တိကျတက်ခဲ့တာတွေနဲ့တက်နိုင်တဲ့ဘက်ကအားဖြည့်ပေးသွားမယ်လို့ဘိုကိုင်းဆောင်ကမြစည်းမနဲ့ဆက်သွယ်မေးမြန်းမှုမှာပြောခဲ့ပါတယ်။နောက်ထပ်တက်မတော်သားတဦးဖြစ်တဲ့မိုင်းပြင်းမြို့နယ်ချေမြန်တရင်အမှတ်928ကတက်မတော်သားအရာရှိဘိုးကြီးလင်းထက်အောင်ဟာလည်းအာနာသိန်းအကျန်းဖတ်စစ်ကောင်စီအဖွဲ့ရဲ့လှုပ်ရက်ကိုသဘောမတွေ့လို့ပြည်သူဘက်ကရက်တီးပြီးစစ်အာဏာရှင်စနစ်ကိုဆန့်ကျင်ဖိစံတဲ့CDM မှာပါဝင်လာတဲ့အကြောင်း RFA သတင်းကဧပြီလ10ရက်နေ့မှာဖော်ပြခဲ့ပါတယ်။မြန်မာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။